မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကအသက်40နီးပါးငယ်တဲ့ကောင်လေးနဲ့လက်ထပ်ထားပြီးကလေးယူဖို့ကြိုးစားနေတဲ့အသက်60ကျော်အဖွားဦးအကြောင်းကိုတင်ဆက်ပေးပါမယ်။အသက်62နှစ်အရွယ်အဖွားဦးချားလ်စ်မက်ဂရီဂိုဟာသူမထက်ဆယ်စုနှစ်၄ခုစာလောက်ငယ်တဲ့အသက်25နှစ်အရွယ်ကူအန်မက်ဂိန်းဆိုသူကောင်လေးနဲ့လက်ထပ်ထိန်းများထားပေမယ့်လူတွေထင်ကြပေးထင်သလိုမဟုတ်တဲ့ပျော်ရွှင်စရာကောင်းတဲ့အိမ်တော်ရဲကိုပိုင်ဆိုင်ထားတယ်လို့သိရပါတယ်။နှစ်ဦးသားစတင်ဆောင်ခဲ့ကြပြီးနှစ်အနည်းငယ်အကြာမှာတော့လက်တွဲပေါ်ရအဖြစ်နဲ့တဦးကိုတဦးရှောက်ဖွေတွေ့သွားခဲ့ကြတယ်လို့ဆိုရမလို့ပါပဲ။အင်တာနက်ပေါ်ကလူပြောအများဆုံးနဲ့လူတွေရဲ့အာရုံစိုက်ခြင်းကိုခံရတဲ့စုံတွေကအခုတော့ဇနီးတဲ့မက်ဂရီဂိုဟောင်းသူမရဲ့ခင်မွန်းတဲ့မက်ဂိန်းနဲ့သတ်သမီးရဖို့မိသားစုဝင်တိုးလာဖို့ကြိုးစားနေတယ်လို့သိရပါတယ်။Charles McGregor ဟောင်းသူမရဲ့ခင်မွန်းတဲ့မက်ဂိန်းကိုတားဖြစ်သူကနေတဆင့်တွေ့ဆုံခဲ့တာဖြစ်ကောင်းမန်နေဂျာတဦးဖြစ်တဲ့တားရဲ့လက်အောက်မှာအလုံးလောက်ကိုင်းနေတဲ့မက်ဂိန်းနဲ့ဆုံခဲ့တာဖြစ်ပါတယ်။အဲ့ဒီတုန်းကတော့အသက်ကြီးအမျိုးသမီးမက်ဂရီဂိုဟောင်းခင်မွန်းတဲ့ဖြစ်လာမဲ့မက်ဂိန်းနဲ့ထူးထူးခြားခြားဆက်ဆံရေးမရှိခဲ့သေးပါဘူး။နောက်နှစ်အနည်းငယ်ကြတဲ့အခါတော့မြေ18ရောက်ရဲ့အဖွားကသူမနဲ့အသက်38နှစ်ကျော်ကြတဲ့ချစ်သူကောင်လေးနဲ့ကြားကချစ်ချင်းမြတ်တာတွေကိုဘယ်အရာကမှမတားဆီးနိုင်တဲ့အထိလေးနက်လာခဲ့တယ်လို့သိရပါဗျ။မက်ဂရီဂိုဟောင်းသူမရဲ့လက်တွဲပေါ်အသင်းနဲ့စတွေ့ချိန်မှာအသက်60အရွယ်ရှိပြီးကောင်လေးကတော့အသက်23နှစ်သာရှိပါသေးတယ်။သူမဟာသတ္တမိ9ယောက်မိခင်တဦးဖြစ်တဲ့အပြင်မြေးတွေလည်းဒါဇင်ကျော်ရထားလို့လေအခုလိုအသက်ငယ်ငယ်ကောင်လေးနဲ့အခြေဟောင်းလူတွေရဲ့အပြောတဲ့ပြင်းပြင်းထန်ထန်ဝေဖန်ခံရတာဖြစ်ပါတယ်။ဒီလိုမျိုးပတ်ဝန်းကျင်နဲ့ social media ပေါ်ကအမုန်းပွားတဲ့ပြောစကားတွေကိုတတ်တီးရှိရှိနဲ့ရင်ဆိုင်ခဲ့ပြီးကြော်လွားနိုင်ခဲ့ကြကချစ်သူတက်တန်းတစ်နှစ်ကြာပြီးတဲ့နောက်2021ခုနှစ်မှာဆက်ဆက်ပြီးလက်ထပ်ထိန်းများခဲ့ကြတာဖြစ်ပါတယ်။အသက်အရွယ်ကွာခြားလုံးနဲ့ဇုံတွဲမှာဇနီးမောင်နှံနှစ်ဖက်စလုံးကမိသားစုဝင်တွေရဲ့ကံကွက်မှုသဘောမတူမှုတွေများစွာကိုရင်ဆိုင်ခဲ့ရတယ်လို့လည်းသိရပါတယ်။ဘသူမှကျွန်တော်တို့ကိုလက်မခံကြဘူးဒါရီအလုံးကဂိမ်းတစ်ခုလိုပဲစနောက်နေတာလို့ထင်ကြတာလို့မက်ဂိန်းကသူ့နဲ့ဇနီးတဲ့မက်ဂရီဂိုရိုးရဲ့အကြောင်းကိုပြောပြခဲ့ပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်တော့ကသူတို့နှူးသားရဲ့အခြေရေအကြောင်းပထမဆုံး TikTok ဗီဒီယိုတွေတင်ခဲ့ကအွန်လိုင်းပေါ်အလင်းမြန်ပြန့်နှံ့သွားခဲ့ပါတယ်ဗီဒီယိုတွေတဲ့ခေစားတဲ့အခြေတချင်းတွေနဲ့ချစ်သူနှူးသားကကခုံချင်းတချင်းတီဆိုချင်းပွေဖက်နန်းရှုပ်ချင်းနဲ့ချစ်ကြည်နှူးစရာပုံရိပ်တွေကိုရှိုက်ကူးပြီးမျှဝေလေးရှိတာကလူတွေများစွာကိုအံ့အားသင့်စေပြီးမိကွန်းတွေလည်းထုတ်စေခဲ့ပါတယ်follower လေးတန်းနီးပါးရှိတဲ့ McGregor ရဲ့ TikTok အကောင့်မှာအမုန်းပွားတဲ့စကားတွေမှတ်ချက်တွေများစွာရခဲ့ပေမဲ့ချစ်သူနှူးသားရဲ့အချစ်တွေကပိုပိုတိုးပြီးခိုင်မြဲလာခဲ့ပါတယ်။ McGregor နဲ့ McGregor ရဲ့အကြီးမားဆုံးအိမ်မက်ကတနေ့မှမိသားစုလေးရပြီးအတူတူရှိဖို့ပါ။မိသားစုတစ်ခုစတင်မှုအတွက်အသက်အရွယ်ကွာခြားမှုကအခက်အခဲဖြစ်နေသည့်တိုင်အောင် follower တွေများစွာရဲ့လှောင်ပြောင်ကဲ့ရဲ့ခြင်းတွေကိုလည်းခံခဲ့ရတယ်လို့သိရပါတယ်။အခုတော့သူတို့ဇနီးမောင်နှံကသွေးသားရင်ကလေးတယောက်ရလာဖို့ကြိုးစားနေပါတယ်သူတို့အိမ်ဆောင်ရေကအကြီးမားဆုံးအိမ်မက်လက်တွေဖြစ်လာဖို့အငားကိုဝင်ဆောင်နေသသမီးယူဖို့လဲစီစဉ်နေတယ်လို့သိရပါတယ်